အာလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပယူပေးသက်တွေအာလုံးမင်္ဂလာပါဆိုတော့ကျွန်တော်တနေ့လာနေမှာဒါကျွန်တော်ဘောလုံးပေးသက်တွေ2024ခုနှစ်ရဲ့ဘာလွန်တော်လို့ခေါ်တဲ့ရွှေဘောလုံးစုကြီးစပီကြီးမြင့်မယ်ဒီရွှေဘောလုံးစုကတော့ပြင်သစ်မဂဇင်းကပေးတဲ့ French Football ကပေးတဲ့အထင်ကြီးအကောင့်ဆုံးစုပဲဘောလုံးလောကမှာကျွန်တော်ငငယ်တုန်းကဆိုရင် ဒီရွှေဘလုံးစု ਨੇ ပတ်သက်လို့ဆိုရင်ရွှေဘလုံးစုရှိတယ်ကျွန်တော်ငယ်တော့ငါယူရိုပီယန်ဒါရွှေဘလုံးစုကဥရောပအကောင့်ဆုံးစုပေါ့ဗျာစတန်လီမက်ထရူးဆိုပြီးတော့ဒါဒီယဉ်တော့ငါဘလက်ပူးရဲ့အင်္ဂလိပ်ကစားမားကသူကပထမဆုံးရပူတာအဲတုန်းကဥရောပအချီဥရောပကစားမားတွေကြီးပဲတီးတံပေးတာတို့ရွှေဘလုံးစုကိုတို့သုံးပွင့်ပိုင်ထားတယ်သုံးပွင့်မဟုတ်လေးပွင့်ပထမအပိုင်းကဒီဘယ်လိုပြောမလဲဆိုတော့ဥရောပမှာအချီ site ဥရောပကစားမားတွေကိုပဲပေးတယ်ရွှေဘောဒီဥရောပအကောင့်ဆုံးစု အိုက်ကအနေပါဆင်2000တွေ9လောက်မှစပြီးတော့ဒါဥရောပမှာကစားတဲ့တောင်အမေရိကအခြေဆိုင်ကစားမတွေလည်းရရအရင်တုန်းကတောင်အမေရိကကစားမတွေမရုံမရတာဥရောပမှာလာကစားလည်းမပြေဘူးတော့ဥရောပအကောင်ဆုံးစုဆိုပြီးပြီးတာနောက်တောင်အမေရိကတိုက် Brazil Argentina ဘေနိုင်းကလာတဲ့သူတွေ Africa လာတဲ့သူတွေအားလုံးရွှေဘောလုံးစုအကျုံးဝင်နေဆိုပြီးဖြစ်ခေါ်2000 2000ကျော်ခုနှစ်ကာလမှာအဲ့မှာ Michael Lewin တို့ဘားတို့ရတဲ့အခြေမျိုးလေး조비ယာတို့ဘားတို့ရတယ်အိုက်ကနေမှာအဆင်2006ခုနှစ်ကစပြီးတော့ ပါတဲ့ဦးကဘာအကောင်ဆုံးစုတစုအဖြစ်ပြောင်းလဲခဲ့တယ်။ပထမဦးယောပအကောင်ဆုံးစုအိုက်ကနေမှဆင်ဦးယောပအကောင်ဆုံးဦးယောပကစားမတွေပြတီတမ်းရတဲ့ပေးတာပြီးတော့မှဦးယောပကနေဒီဦးယောပအခြေဆိုင်ကစားမတွေမှုတ်တော့ပင်းတဲ့ကဘာကကစားမတွေအားလုံးကိုပါထက်တွတ်တဲ့စုဖြစ်တဲ့အိုက်ကနေမှဆင်ဒီကဘာအကောင်ဆုံးစုတခုဖြစ်ပြောင်းပြီးတော့ဒါ2010ခုနှစ်မှာ FIFA ဘာလွန်ဒိုဆိုပြီး FIFA နဲ့ပြည်သစ်မဂဇင်းပေါင်းပြီးတော့ FIFA ဘာလွန်ဒိုဆိုပြီးစုတခုထဲလောက်တဲ့အဲကြောင့် FIFA ကသူ့မှာအကောင်ဆုံးရှိတယ်897မှာပေးတာ အဲ့ဒါက1993တုန်းက FIFA ရဲ့အကောင့်တော့မဟုတ်ဘူးဆိုတော့အဲ့ဒီခေတ်ကာလ1993ကနေ2006တိကအိုက်စုကနံပါတ်၁စုပဲဘောလုံးကအမြင့်ဆုံးစုဒါပေမဲ့နောက်ပိုင်းမှာဘာလွန်ဒိုနဲ့ပေါင်းပြီးနောက်ပိုင်းမှာသူတို့အချိန်ကကြာသွားတယ်အဲ့ကနေစပြီးဘာလွန်ဒိုစုကအရင်ထောင်တက်သွားတယ်ဆိုတော့ ပထမယူရိုပီးယန်ရဲ့အကောင့်ဆုံး၊နောက်ဥရောပအခြေဆိုင်ကစားမတွေရောတောင်အမေရိကအခြေဆိုင်တွေပဲကစားပေတဲ့ဥရောပအကောင့်ဆုံးပြီးတော့မှကမ္ဘာအကောင့်ဆုံးပြီးတော့ FIFA ဘာလွန်ဒိုဆိုတဲ့ဆုပြီးတော့မှအခုတော့ဘာလွန်ဒိုတည်တံ့ထပ်ဖြစ်သွားတယ်။ဒါကြောင့်ကျွန်တော်မှတ်မိလားဥရောပကနေချန်ပီယံလိမှာကြာတော့ယူရိုပီးယန်ရဲ့ UEFA Best Player ဆိုပြီးဆုတစ်ခုပြန်ထွက်လိုက်တယ်။ FIFA ကလည်း FIFA ရဲ့ Best ဆိုပြီးတစ်ခုပြန်ထွက်ပြီးတော့ဘာလွန်ဒိုဆုကအလယ်မှာအကောင့်ဆုံးထက်ရှိနေတယ်။ဆိုတော့အဲ့ဆုကအခုလက်ရှိမှာအရင်ကနှစ်တနည်းအတွင်းရေးတယ်။အခုနောက်ပိုင်းကျတော့ ပါလောက်လိုက်လေဆိုတော့နှစ်တနည်းတည်းမရိုးပဲနဲ့ဒါဘောလုံးရသည်တစ်ခုနဲ့တစ်ခုဆိုပြီးတော့ကျော်လဩဂတ်စတာကလည်းနောက်နှစ်ဂျွန်လာအထိဆိုတော့ပုံစံမျိုးရွှေ့လိုက်တာဟောပြီးခဲ့တဲ့ယူရိုပြိုင်ပွဲရှေ့ချောင်တို့ကဂျူလိုင်းလာအထိသတ်မှတ်တယ်ဆိုတော့အဲ့တနည်းလာနေမှာပြေးမယ်ဘာလန်ဒေါ်စုမှာဒါအကောင်ဆုံးလူငယ်စုဘာညာ ဒီကိုပါစုပါစုလက်ရရှိဘာညာပေးมาဗောလေအကောင်သွု့မှာ Vinicius Junior တည်ချပါအောင်ရမယ်ဆိုတော့အခုမာကာမာလည်းပေါ်ပြမြောလေဘာလန်ဒိုကတော့အကောင်သွု့ကိုဘယ်သူမှကြိုပြီးတော့အတိမပေးထားဘူးလို့ပြောထားပေမဲ့လေ Vinicius ရမယ်လို့အားလုံးကသတ်မှတ်ထားတဲ့ချိန်မှာ Real Madrid အသင်းရဲ့ဒါတင်းကနေသူတို့ Vinicius Junior ရမယ်အကောင်သွု့ဘာလန်ဒိုစုကိုအကုန်လုံးတတ်ဖို့သူတို့ပြင်နေတယ် Frontedo Pires ပါမယ် Vinish Vinicius Junior ပါမယ် ဖဲလ်ချူပါလင်ကပါမယ်ဗယ်ဗာဒီပါမယ်လူနေပါမယ်ကာလိုအန်ချူလိုတီအားလုံးတက်မယ်အမ်ဘပီကတော့ပုံမှန်သူတက်နေကြအတိုင်းပါမယ်ဆိုတော့ရူမတ်စ်ကစားမအများကြီးတက်မယ်ဒါဟုတ်ကြကြပဲမထွက်ကသတင်းစာပေါရပြီလို့ပြောလို့ရတယ်ဒီနေ့မှဒီမက်ချ်ဆက်စီးတီးရိုထရီအပါဝင်တချို့ကစားသမားတွေဒန်နီကာဘာဟာလို့ပါဝင်ပြီးတက်ကောင်းလည်းတက်နိုင်တယ်ဘာလို့ဆိုတော့သူကဘာလန်ဒေါဆူနဲ့တူလိုင်ယာရှင်ဆိုတဲ့ဂိုးသမားဆူလည်းပြီးပါဂိုးသမားဆူဆိုတော့ကျွန်တော်ထင်လို့ထီပူကော့သွားဒီ ဂ so, ိုးမားစုလည်းရမယ်တီပိုကော့တာပြီးတော့ကိုပါစုကတော့တိတ်ကြည့်ရမလို့ရမားရမှာပေါ့လေပြီးတော့အမျိုးသမီးဘာလန်ဒိုစုကတော့ကျွန်တော်ထင်တော့ဘာစီနားရဲ့စူပါစတာဖြစ်တဲ့အိုင်တာနာဘွန်မာတီရမှာဆိုတော့ဗင်းနစ်ရှီဂျူနီယာရဲ့ပထမဆုံးဘာလန်ဒိုစုဖြစ်မယ်ဒီတစ်ခါမှာတချို့ကလည်းလော်တာရိုမာတင်နက်စ်နဲ့ချန်ရှိတဲ့နေတို့နောက်တစ်ဖက်ကရိုဒရီကိုတို့ချန်ရှိတဲ့နေဘာညာတုံးသက်ကြအဓိကတော့ รูบีอ่ะเนเน่กั่นซูตัวราเปะตะเกဲโซยีนตัวฉี้วนปะเเระปูคาวเน่ป็อปปูลาร์ผิดเม่เปิมะอกูอ่ะดีอาติมาเอซีซอสซี่ผิดตัวราเยตัวติงตึนลงปัดพี่รอคาวเน่ฉีบอเลยตะเกဲโซยูโรเปียนเปยป้วยมาแชมเปี้ยนผิดหยังย่าเต็มเปิมะเล่ ဒါတူးချင်း individual မှာ vinicius ကပိုလို့ပြရတယ်ဆိုပြီးတော့ vinicius ကပိုပြီး favorite ဖြစ်သွားတာဆိုတော့ vinicius junior ရရမဲ့ barcelona ဆိုတော့ matrix ကစားမအများစုတက်ရမှာဖြစ်ပြီးတော့တစ်ဖက်က jema နဲ့ aitana balmondi ကလည်းသူတို့ရဲ့အကောင့်သွင်းစုတွေကိုတွားရမှာဖြစ်တဲ့ barcelona စုကတော့အလုံးအတွက် ready ဖြစ်နေပါပြီ messi ronaldo era အဆုံးသက်ပထမဆုံးချင်းရောက်30မပါတဲ့စုမှာ vinicius junior နဲ့ rematre တိုက်ကစုယူဖို့အတွက် ready ဖြစ်နေတဲ့အကြောင်းမာကာကပေါ်ပြထားတာပါအလုံးကြီးဒီမှာလေ